Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမှာက TikTok account warranty ဖြစ်တဲ့ဥစ္စာဒီလိုမျိုးအနည်းအောင်ဖြစ်တဲ့ဥစ္စာဘယ်လို fix လုပ်ပြီးသွားရမလဲဆိုပြီးဒီနေ့ဒီပြန်အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော် step by step ကျွန်တော်တစ်ချက်သွားလိုက်ရအောင်အဲ့အတွက်ကျွန်တော်ဒီ account warranty ဖြစ်ပြီဆိုလို့ရှိရင်ကျွန်တော်အရင်ဆုံးဒီဥစ္စာကို screenshot တစ်ချက်ဆွဲရမှာကျွန်တော် screenshot ဆွဲလိုက်ပါမယ် Okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီနေ့အဆက်30လေးကျွန်တော်တစ်ချက်နေသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီအောက်ကဒီ setting ရဲ့ privacy ရှိတဲ့ဒါလေးတစ်ချက်နေသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီကိုတစ်ချက်လာပြီဆိုလို့ရှိရင်ကျွန်တော်နည်းနည်းလေးအောက်ဆင်းသွားမယ်နည်းနည်းအောက်ဆင်းသွားမှကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နေပြီးတော့ရပါမယ် report and problem ဆိုတော့တစ်ချက်ထောက်မယ်ပြီးလို့ရှိရင်ဒီအပိုင်းပေါ်လာခဲ့ပြီဆိုရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နေပြီးတော့ရပါမယ်ဒါကြောင့်အားလုံးကျွန်တော် step by step လုပ်ပြီးကျွန်တော်ပြပြပေးတယ်ပြီးလို့ရှိရင်ကျွန်တော်ဒီ account warranty ဘာကြောင့်ဖြစ်ရတယ်ဆိုတော့အစဉ်ပတ်သက်အားလုံး process လေးကျွန်တော်ပြပြပေးမှာဖြစ်ပါတယ် okay အဲ့ဒါတစ်ချက်နေလို့ပြီးတော့ခဲ့ကျွန်တော်ဒီအောက်နားမှာ page and profile ရှိတာလေးကျွန်တော်တစ်ချက်နေပြီးတော့ရပါမယ်ပြီးရင်နည်းနည်းအောက်ဆွဲချလာပြီးမှကျွန်တော်ဒီမှာဝါးတော့ကျွန်တော်တစ်ချက်နေပြီးတော့မယ်ဒါကြတော့ဖုန်းနဲ့ကျွန်တော်အားလုံးလုပ်ပြီးရဖြစ်ပါတယ်အားလုံးနားလေသဘောပေါက်အောင်များသောအားဖြင့်ဒီ TikTok ဆိုတဲ့လူတွေဖုန်း user တမများတဲ့အတွက်ကျွန်တော်ဖုန်းနဲ့ဒီ user ဘယ်လို fix လုပ်ပြီးသွားရမလဲဆိုပြီးအားလုံးရှင်းရှင်းလင်းလင်းကျွန်တော်ပြပေးတယ်ပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ဒီပုံစံပေါ်လာကျွန်တော်ဒီ no ကိုကျွန်တော်တစ်ချက်နေပြီးသွားရပါမယ် no တစ်ချက်နေပြီးသွားခဲ့ပြီဆိုကျွန်တော်ဒီလိုမျိုးအစင်းရ tick mark ပြပြီးဆိုကျွန်တော်ဒီအောက်မှာ need more help ဆိုရှိရတာလေးကျွန်တော်တစ်ချက်ထောက်ပြီးသွားရပါမယ်Okay အဲ့လိုတစ်ချက်ထောက်ပြီးတော့ပြီဆိုကျွန်တော်ဒီမှာဆိုလို့ရှိရင်စာရေးပြီးသွားရပါ affiliate မှာစာတာအဲ့အတွက်ကျွန်တော်ရေးထားပြီးသားရှိတဲ့အတွက်ကြောင့်မို့ကျွန်တော်ရေးထားပြီးသားထဲကျွန်တော် direct ရေးတော့ပြပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်တောင်းမဲ့စာအားလုံးရေးပြီးထားရတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ TikTok ရဲ့ user name ထည့်မယ်ပြီးလို့ရှိရင်ကျွန်တော် TikTok မှာထည့်ထားတဲ့ email ထည့်မယ်ဒီဥစ္စာကျွန်တော်အားလုံး copy ကူးပြီးသွားရပါမယ်အဲ့အတွက် select all copy ပြီးအခုနကပြင် TikTok ပြန်တစ်ချက်သွားမယ်ပြီးလို့ရှိရင်ဒီမှာတစ်ချက် page လုပ်ပြီးထည့်မှာပေါ့နော်အားလုံးဒီပုံစံအားလုံး right ဖြစ်သွားခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီနေရာမှာအခုနကတော့ screenshot ဆွဲလိုက်တဲ့ပထမဦးဆုံးဆိုတော့ကျွန်တော်တစ်ချက်ပြန်ထည့်လိုက်ပါမယ်ဒီဥစ္စာတစ်ချက်ထည့်သွားမှာပေါ့နော် okay ကျွန်တော်ထည့်လိုက်ပြီဆိုရင်ဒီမှာခဏလေး rotate ဖြစ် okay အားလုံး okay ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီမှာဆိုစာလည်းအားလုံးစလုံးအသေးအကြီးအားလုံးတခြားလေးရေးထည့်ပြီဆိုရင်ကျွန်တော်ဒီဟာနဲ့ submit ဆိုပြီးနေပြီးသွားလိုက်ပါမယ်ခဏလေးစောင့်မယ်ဒီမှာဆိုရင် rotate ဖြစ်နေပါနော်Okay ကျွန်တော်ဒီလိုမျိုး submit လုပ်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ဒီဥစ္စာဒီ account warranty ဖြစ်တဲ့ဥစ္စာ account engineer ဖြစ်တော့ချက်ချင်းတော့မပြောက်ပါဘူးဒါပေမဲ့ဒီဥစ္စာတပတ်ကြော်လောက်စောင့်ပြရတယ်အဲ့တပတ်ကြော်စောင့်လို့ပြီးတော့ခဲ့ပြီဆိုရင်ဒီဥစ္စာအားလုံးပြောက်တော့ခဲ့မယ်ရှေ့ဆက်ပြီးအမားမလို့ပဲတော့မယ်ဆိုရင်ဒီဥစ္စာအားလုံးကောင်းတော့ခဲ့မယ်တကယ်လို့ရှေ့ဆက်ပြီးအမားပါညာလို့မျိုးဘလို့အမားမျိုးလဲဆိုကျွန်တော်ဒီ security နဲ့ပတ်သက်ပြီးဒါမှမဟုတ်လည်းဒီ account owner ကျတော့သူဆရာဝန်ဖြစ်တဲ့အတွက်ကြောင့်မို့ဒီဆရာဝန်နဲ့ပတ်သက်တဲ့ဥစ္စာတင်တယ်ပြီးလို့ရှိရင်ဒီနှလုံးတွေပါဒီခွဲစစ်တဲ့ဘာညာတင်တဲ့အတွက်တချို့ဆိုရင်တွေးထက်တင်တဲ့ပတ်သက်ပြီးတင်လို့ရှိရင်လည်းကျွန်တော် account က warranty ဖြစ်တဲ့ဥစ္စာပတ်သက်လုံးဝတင်လို့မရဘူးနောက်တစ်ခုအခြားသောများသောအဖြစ်ကတရိစင်ငင်းပဲနေစနဲ့ပတ်သက်ပြီးဒါမှမဟုတ် security နဲ့ပတ်သက်ပြီး security ဆိုအားလုံးနားတဲ့သဘောပေါက်မှာပေါ့နော်ကျွန်တော်ဒီ private ပိုင်းဆိုင်ရာဘာညာနဲ့ for view နဲ့ရိုင်းဆိုင်တဲ့ဥစ္စာမျိုးလုပ်ပြီးတင်မှဆိုရင်ကျွန်တော်ဥစ္စာဒီပုံစံအတိုင်း account ဝင်ဖြစ်တဲ့ဥစ္စာပတ်သက်လုံးဝတင်လို့မရအခြားသော reason ကြောင့်ဖြစ်တဲ့ဥစ္စာအများကြီးအဲ့ဒီဥစ္စာနောက်ဗီဒီယိုအဆက်လို့ကျွန်တော်တင်ပြမှာဖြစ်ပါတယ်ဒီဥစ္စာနည်းနည်းအရေးကြီးတဲ့အပိုင်းဖြစ်တဲ့အတွက်ကျွန်တော်ချက်ချင်း request ပြီးပါညာတင်ပြတယ်ဖြစ်ပဲ no more အကောင့်ပို့ပြီးထိခိုက်နေမှာဆိုတဲ့အတွက်ကြောင့်မို့ပါတော့ okay ဒီနေ့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့ TikTok နဲ့ပတ်သက်ပြီးအခက်အခဲပါညာရှိလို့ရှိရင်အပေါ် Viber နံပါတ်တစ်ဆင့်ကျွန်တော် contact လုပ်မှမြင်မြင်မှုနိုင်ပါအားလုံးကျွန်တော်ကျေးဇူးတင်ပါတယ်